စနေနေ့မွေးသူအားလုံးမင်္ဂလာပါ2025ဇူလ10ရက်နေ့နေ့စပြီးတော့ဆလီရနေ့တော်တွင်မှာရှင်ပြိုင်မှုအောင်မြင်မယ်ဘဝတိုးတက်မယ်ငွေကြေးကံကောင်းမယ်လက်ပွင့်မယ်အတိုင်းခံကြမှာတိုးတက်မယ်ဆောင်ရွက်သမျှထူးခြားတဲ့ကံပွင့်မယ်အပြိုင်ဆိုင်အားလုံးကိုကြော်ပြီးမိမိဘဝရဲ့တန်လန်းပေါ်ပေါက်မယ် သူတစ်ပါးမထင်မှတ်ထားတဲ့ကိစ္စတွေကိုကိုကအောင်မြောင်လုံးကန်ဆောင်ရွက်အကျိုးပေးတဲ့ကာလဖြစ်တဲ့ကိုလုံးသမျခီးရောက်ပြီးအကျိုးရှိတဲ့ကံနဲ့တွတ်တက်ခြင်းတွေကြောင်းမယ်ဘေးဒီမေးခြင်းတဲ့အကြောင်းတွေပေါ်လာရင်ဒီစမ်းစမ်းနေဖို့ application ကိုအသုံးပြုပြီးတော့မင်းများလက်ယုံနဲ့ကိုတိုင်ကိုကြလူတွေလာမေးတဲ့အတွေ့အကြုံမျိုးရရှိအောင်စ조사ပေးထားတယ် ဒါကြောင့်စံစာနေဖို့ application ကိုယုံကြည်စွာ သုံးချနိုင်ကြောင်းတင်ပြပါမယ်။ရှင်ရနေမှာရာရာဆင်ပြေမယ်တွတ်တယ်မယ်။ကိုယ့်ရနေမှာရန်တိုက်ခတ်နေတဲ့ရှင်ပြီးလောက်ရမယ်။ဆယ်ရနေမှာထူးခြားတဲ့ပြောင်းလဲမှုနဲ့တွတ်တယ်မှုတွေရရှိမယ်။မိကောင်းဆွေကောင်းထောက်ကူရမယ်။စတရနေ့မှာခီးကံကောင်းမဲ့ပြောင်းလဲတဲ့တွတ်တယ်မယ်။ စနေနေ့မှာငွေကြေးလုပ်ငန်းစီးပွားဘဝတိုးတက်မှုစစဉ်ရ73ရက်နေ့မှာခီးကိစ္စအောင်မြင်မယ်လူမျိုးကွဲအကျိုးပေးမယ်ရန်နဲ့မတော်စတိခဲ့မှုတွေကယူဆန်74ရက်နေ့မှာတော့ပေါ်ပေါ်လာတဲ့ခြေနေကိုလက်တွေသုံးချပြီးတော့ဘဝရည်မှန်းချက်နဲ့လိုလားချက်တွေကိုလက်တွေဆောင်ရွက်နိုင်တယ်ဒီကာလအတွင်းဂျူနာ70ရက်နေ့ဟာမြင့်မြတ်သောထူးခြားတဲ့အစီအရင်တွေလုပ်နိုင်တယ် ရက်ဖြစ်တယ်။နေုံလားပြည့်နေ့အိန္ဒိယဗတောပင်ဆက်ရတဲ့နေ့ဖြစ်တယ်။နေုံလားပြည့်နေ့ဟာတစ်နှစ်လုံးမှမှဗတောပင်ဆက်ပြုတ်ရင်ရက်ကောင်းရက်မြတ်ဖြစ်တယ်။အိန္ဒိယမှာဆက်ပြုတ်တဲ့ဗတောပင်တွေဟာပဝင်းကျင်ကို ထိမ့်သိမ့်ပေးတယ်။ရံအန်ရကင်းအောင်ဆောင်ရွက်ပေးတယ်။ခြံနေမှာတောင်းနေမှာဆက်ရတယ်။အိန္ဒိယမှာလည်းစိုက်ပြီးတော့အိရှိမှာထားပေးပါ။ထူးခြားတဲ့ကံတွေစင်ပြေမှုတွေရှိလာမယ်။ နိုင်ရီဆယ်နှစ်လပြည့်နေ့နဲ့ငါးနေ့နဲ့တိုက်တဲ့နေ့ဖြစ်တော့ညနေ3နိုင်ချိန်မှာဇီးပင်ရဲ့အရှိတောင်ကန်ကနေဇီးကန်တကန်ဖြတ်ပြီးတော့ရှင်းလမလျာဖြတ်အခောက်ခွာရွှေချပြီးတော့အဆောင်အနေနဲ့လက်ခေါ်တဲ့ဆောင်နေနဲ့ဆိုင်မထားရောင်းကောင်းဝဲကောင်းတယ်စတေးရနေ့ဒီကလအတွင်း လူများနဲ့ဆက်ဆက်တဲ့ကဏ္ဍမှာတင်းလာနေသောကြံနေစနေနေ့မွေးသူတွေကောင်းချိုးပေးတယ်တင်းငွေတွေနေဗုဒ္ဓနေမွေးသူများကြောင့်စိတ်နှောင့်ရှစ်ဖြစ်တတ်တယ်တလီကိုကဏ္ဍနေချိုးပေးပါတယ်အညိုရောင်ပြာရောင်မိခိုရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါသွာလာစဉ်ကလာတွင်တွေ့တဲ့အလူခံပုဂ္ဂိုလ်တို့ကိုလူတန်းချင်းပြုပေးပါကျေးဇူးတင်ပါတယ်